see how you go. Let's see how you go. Hey ခုကတော့တေးနိုးလာတာပဲဖြစ်ပါတယ်အေးလဲဝါသွားပြီပေါ့နော်တုံးစံတိုင်းအေးဝါပြီဆိုတော့ဘိုင်လေးနည်းနည်းစာနေပါတယ်ဘိုက်စားရဲဆိုတော့ဒါဒီနောက်မှာဝက်လက်ခင်ဖျားပွဲရှိတယ်ပေါ့နော်ဖျားပွဲရှိရဲဆိုတဲ့ခါကျတော့ဖျားပွဲမှာတွားပြီးတော့မှွေမယ်ဘာစားစရာတွေရှိလဲဘာတွေနဲ့ပါထူးခြားရှိလဲဆိုတာတော့ရှိုးလိုက်အောင်မယ် Okay အဲ့ဆိုရင် let's goโอเคရောက်ရှိရောက်ပါပြီအဲ့ဆိုလို့ရှိရင်အထဲမှာဘာတွေရှိလဲနည်းနည်းပွဲစည်းတန်းလေးပတ်လိုက်ပါအောင်မယ် Okay let's go ခုဆိုလို့ရှိရင်เนาะငါးလေးဝယ်လိုက်မယ်ငါးစာလေးကျွေးမယ်เนาะ5บาทတော့5บาทတော့မယ်ဘယ်လောက်လဲအဲ့ဆို250လားใช่ปลาเดินปล่อยทางนู้นเลย ครับ เดี๋ยวหาลงให้ตรงนี้ ครับ ปล่อยทางนี้ ครับขอบคุณครับครับကဲတော့ဆိုင်ငါးစာမကျွေးခင်ငါးလေးတွေကိုအရင်ဖြုတ်မှာဖြစ်ပါတယ်โอเคငါးလေးလွတ်ပြီးသွားပြီဆိုတော့ငါးစာကျွေးမယ်ငါးလေးတော့အကောင်ကြီးပဲ heavy တွေမှာဆောင်းရင်းကြီးတာကြီးရှိရနော်တော်တော်ကြီးတာကြီးခုပဲဆန်းပါလို့ရှိ ဟုတ်တယ်စားကြတာကြီးကမြို့လေဘိုက်စာနေမှာပဲဆွဲတာကြီးမောင်ကြီးငါးစာလဲကျွေးပြီးပြီငါးလေးလည်းလွတ်ပြီးပြီ အဲ့တော့ အဲ့ဆိုလို့ရှိရင် ဘိုက်သွားဖြစ် အဲ့ဆိုဖြစ်မယ်ပွဲစည်းတန်းနဲ့တော့ရှောက်မယ်ရှောက်မယ်တာကြီးရှောက်ကြရမှာပဲဒါလေးတော့ငါအဲ့ဆိုလို့ရှိရင်ကျွန်တော်တို့ငါးစာကျွေးပြီးသွားပြီငါးလည်းလွတ်ပြီးသွားပြီဆိုတဲ့ခါကျတော့ကျွန်တော်တို့ဖျားပေါ်တက်မယ်ပေါ့နော်ဖျားထဲဝင်မယ်ပေါ့ဖျားထဲဝင်တဲ့ခါကျတော့ဗျာဒီဖျားမှာတို့ကထူးခြားတာတွေရှိတယ်အဲ့ဒါကျတော့ဒီမှာကိုနှစ်သက်တဲ့ပန်းလေးတွေပေါ့နော်အဲ့ပန်းလေးတွေကိုဒါယူလို့ရတယ်ယူပြီးတော့မှဖျားမှာကတ်ပြီးယူလို့ရတယ်ပေါ့နော်ဒီရက်ခါဆိုလို့ရှိရင်လည်းဒါကျွန်တော်တို့ငွေကြီးတန်ဖိုးတတ်မှတ်ထားတာမရှိဘူးကိုရင်ထဲကနေပြီးတော့ဒါစေတနာတရားရှိတဲ့လောက်ပေါ့နော်အလူငွေထည့်လို့ရတယ်ပေါ့နော်အလူငွေထည့်လို့ရတယ်ဒါဆိုလို့ရှိရင်ဒီငွေထည့်ပြီးတော့အလူငွေယူလို့ရပါတယ်โอเคမရှိဘူးဘားတွေလည်းဟုတ်တယ် အားသာလေးရှိ ပြေးပြီးသွားပြီဖျားလည်းကြော့ပြီးသွားပြီရွှေသင်္ကန်းလည်းကပ်ပြီးသွားပြီโอเคအဲ့ဆိုလို့ရှိရင်ငါတို့ဒါပွဲစည်းသွားရှောက်မယ်ဘိုင်လေးနဲ့စားပြီဆိုတော့โอเคပွဲစည်းသွားရှောက်ကြမယ်ครับ
ဒီလိုရင်တော့ ငါဘာတော့မလားတော့ဘူးငါလည်းအုံးကြီးပဲတော့ လာစမလားခုတည်းပါတော့မှာဒီပွဲပါညာဒီပွဲဆောင်းမှာပဲဖြစ်တာဘယ်ဆောင်းမှာလဲတောက်လက်နဲ့ဒီဘက်နဲ့ဟိုဘက်နဲ့ပါကွာဒါပါလားဒီပွဲ ဒီစင်ဝယ်ရအောင်တော့တာ ဖြစ်နေတဲ့ဟာလေးပါပြင်နေတယ်ဘယ်လိုလဲလားဒီတော့ဆွဲလိုက်တော့ဟာရအောင် ဘောကောင်းကြီးတော့လာပြီးလို့ဆိုရင် spicy ရတာ လာပြီး โอเคဒါကြီးစားရင်နိုင်လဲစားပြီးပါဒါကြီးလည်းပြည့်သွားပြီဆိုတော့အဲ့ဆိုလို့ရှိရင်နားမယ်လေပြန်နားမယ်ဆိုရင်တော့ပြန်နားတော့မယ်โอเคအဲ့ဆိုလို့ရှိရင်ခုနကတက်တာအောက်ဗီဒီယိုမှာတွေ့တက်ပြီ